အိုင်ကကြတော့ကျွန်တော်ရဲ့အိုင်ရဲ့အရှိကောက်က illumination ပါ illumination ပေါ့နော်ကျွန်တော်အရှိကောက်ကပေးထားတယ်အဲဒါမဲ့အတူကောက်ကတော့ကျွန်တော်အိုင်ဆိုပြီးပဲကျွန်တော်လှုပ်လိုက်တယ်ပေါ့နော်ဒီကတော့အဲ့ဒီအိုင်ဆိုတဲ့တခြင်းကတော့ကျွန်တော်ဒုတိယအခွေထဲမှာမပါပါဘူးအဲ့တခြင်းမပါဘူးကျွန်တော်ကျွန်တော်နာမည်ကိုပေးထားတာအဲအဲ့ထဲမှာကအဓိကဘယ်လိုပြောချင်လဲဆိုတော့ကျွန်တော်ကိုအားပေးနေတဲ့ဟိုနေရလူတွေနေပြည်သက်တွေဟောဟလာအဲ့လိုမျိုးနည်းနည်းအရရကပြည်သက်တွေအများကြီးရှိတယ်ကျွန်တော်ရဲ့ music ပြောင်းသွားတဲ့အပေါ်မှာသူတို့တမျိုးမမြင်ရလေအောင်ကျွန်တော်လှုပ်ထားတဲ့အပေါ်မှာသူတို့ like ပြီးတော့ခံစားလို့ရအောင်လို့ကျွန်တော်ကအဲ့လိုအတိတ်ပဲလေးနဲ့ကျွန်တော်ပေးပြတ်သွားတာပေါ့နော်ဟိုအကုန်လုံးကိုကျွန်တော်လှုပ်နေတဲ့အပေါ်မှာအကုန်လုံးလက်တွဲခေါ်ပြီးတော့ကျွန်တော်လှုပ်နေတာဒီလိုမျိုးပါဆိုပြီးနားထောင်စီခြင်းနဲ့အတိတ်ပဲလေးနဲ့ဒီ series တိုက်ဒီ title လေးကိုပေးပြတ်တယ်ပေါ့နော်အဲ့ဒီထဲမှာလည်းအရင်တော့ရွှေထူးခုနဟိုအမြင်နဲ့ဖြစ်နေကြလို့ပဲမမျောလင်းတော့ပါဘူးလို့တကားဖွင့်လာပါလေလို့ပုံစံမျိုးလေးလည်းပါတယ်လို့အဲကျွန်တော်ဟိုအရင်တော့လုတ်ခဲ့ဘူးလေတပုတ်စားနှစ်ပုတ်စားလုတ်ခဲ့ဘူးလေ RMB အထာလေးတွေကျွန်တော်တို့ဒီ Justin Timberlake လို့အထာမျိုးလေးကျွန်တော်လုတ်ထားလေးလည်းအများကြီးရှိပါဗျအဓိကတော့ကျွန်တော်စိတ်ပျော်ရပါတော့ကျွန်တော်ဒီသချင်းလို့ပြောမယ်ဆိုကျွန်တော်လုတ်ဖြစ်သွားတယ်အဲ့ဒီဟာလေးပဲစုပြီးကျွန်တော်ဒုတိယခွေထုတ်ပါဘူးအဓိကတော့ဟိုစိတ်ကွင်းရဲ့စောင်းတုံးကလည်းပဲစိတ်ကွင်းရဲ့စောင်းမှလည်းအဲ့တိုင်းပဲကျွန်တော် Underground ကစုထားတဲ့သချင်းတွေရှိတယ်ရေးထားတဲ့သချင်းတွေအကုန်လုံးထုတ်လိုက်တယ်ခုဒုတိယခွေမှလည်းထုံနေလကောင်းမယ်ကျွန်တော်လုတ်ချင်တဲ့ပုံစံလေးတွေပြောင်းလဲချင်တဲ့ပုံစံမျိုးလေးတွေလုတ်ပြီးစုပြီးထုတ်ပါဘူးဟုတ်ခုဒီအခွေထဲမှာတော့အဲတခြင်းဆက်နှစ်ပုတ်လောက်ပါမယ်ဒီစိတ်ကွင်းရဲ့စောင်းတုံးကလည်းပဲ featuring တွေအနေနဲ့ကတော့ကျွန်တော် Little Z Oasis YZ Alet ပြီးတော့ကျွန်တော် 3 creator အဖွဲ့ရ Dobat နဲ့ RN ပြီးတော့ Bloody ပါမယ်ပေါ့ယောက်ျားလေးတွေပါပဲဗျအာတခြင်းအဲ့လိုပေါ့6ပုတ်9ပုတ်လောက်ကတော့ကျွန်တော်အဲ့လိုပုံစံလေးပါတယ်ကျွန်တော်တို့ Darian Kimu လို့အထာမျိုး Regidan အထာလေးတွေလည်းပါတယ် Reggae လေးတွေလည်းပါတယ်ကျွန်တော်ခုနပြောဆို Justin Timberlake တို့လို့အထာမျိုးလေးလည်းပါတယ်အခုခင် Music Style လေးလည်းပါတယ်အရင်တော့ကျွန်တော်မမျော်လင့်တော့ပါဘူးလို့ဟာလာစိတ်ကွင်းစာတို့လို့ပုံစံမျိုးလေးလည်းပါတယ်အဲ့ဒီထဲမှာတော့ကျွန်တော်ကတော့ဟိုအရင်တော့ရွှေထူးပုံစံကတော့ဒါထွေထူးပြောပြနေစရာမလိုဘူးပေါ့နော်နားထောင်ကြရင်ပရိသတ်တွေကြိုက်မှာဆိုတော့ကျွန်တော်ချိန်သေးယုံကြည်ပါတယ်တို့တွေအဲ့ဒီချင်းတွေကတော့ကြိုက်ပါဗျာကျွန်တော်အာမခံရတယ်ဒါမဲ့ channel အပုတ်တရားတော့ဟိုကျွန်တော်လှုပ်ထားတဲ့အပုံမှာလိုက်ပြီးခံစားကြည့်ပေးပါအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်ဘာတွေအားနည်းလဲကျွန်တော်ဘာတွေလူလဲဆိုတော့ကျွန်တော်ဝိပန်အကြံပြုပေးပါအဲ့ဒါမှကျွန်တော်ဒီမှာ MTV ကြားလို့ရှိရင်ကျွန်တော်ဘာတွေပြင်ဆင်ရမလဲကျွန်တော်သိမှာမဟုတ်လို့ပါဗျာလောလောဆယ်တော့ကျွန်တော်ရာထားတာတော့အဓိကလည်းဟိုဖြစ်နိုင်တော့ပရိသတ်တွေအကုန်လုံးပါတော့ဟိုမှာလည်းလာလှုပ်စေခြင်းနဲ့ဒီမှာလည်းလာလှုပ်စေခြင်းနဲ့ဒီမှာလည်းလာလှုပ်ပေးပါအောင်အဲ့လိုမျိုးတောင်းဆိုကြရအများဒါမဲ့လည်းဟိုအားလုံးကိုကျွန်တော်က request လုပ်ချင်တာကကျွန်တော်မှာအကုန်လုံးလုပ်ပေးခြင်းပါတယ်ပေါ့နော်ဒီလို promotion နေဒါမဲ့ကျွန်တော်မှာအဲ့လိုငွေကြေးအခက်ခဲလေးကိုမှနည်းနည်းရှိတာလေးရှိတာပေါ့နော်အဲအကြောင်းမို့ကျွန်တော်က loss ေတတ်နိုင်ဆုံးရန်ကုန်နဲ့မန္တလေးနှမျိုးတော့ရထားပါတယ်24ရက်နေ့မှာစပြီးဖြန့်မယ်လို့ကျွန်တော်ကိုကျွန်တော်သတ်မှတ်ထားတယ်ဗျအဲ့တော့မကြခင်မှာပဲကျွန်တော် date အတိအကျဘယ်နေရာမှာလုပ်မယ်ဘာ plan နေရှိရဲဆိုတာစအကုန်လုံးပြောပြပေးမှာပါဗျဟုတ်